ီအနေနဲ့ဆက်မှာရှိတဲ့ဒေါနုကူစစ်ပေးဆောင်စခန်းကစစ်ပေးဆောင်တွေ၃ပုံ၂ပုံလောက်ဟာလုံခြုံရေးစိုးရိမ်ရတာကြောင့်စစ်ဆောင်စခန်းမှာပြတ်မနေရဲကြတော့ဘူးလို့စစ်ပေးဆောင်တွေကိုကူညီပေးနေတဲ့တူတွေကပြောပါတယ်။ဖေဖော်ဝါရီလကစပြီးစစ်ပေးဆောင်၃ပုံ၂ပုံလောက်ဟာလုံခြုံရေးအခြေအနေကြောင့်တို့ရဲ့နေရက်နဲ့နီးတဲ့နေရာတွေမှာပြန်ပြီးစစ်ဆောင်ကြရတာတွေရှိတယ်လို့တချို့ကတော့ထိုင်းနိုင်ငံဘက်ခြမ်းမှာရှိတဲ့အမတ်တစ်ကီနီဒုက္ခတဲ့စခန်းထဲကဆွေမျိုးတွေစီမှာတွားရောက်ခိုလုံနေကြရတာကြောင့်စစ်ပေးဆောင်၃ပုံ၃ပုံလောက်ပဲစခန်းထဲမှာပြန်နေထိုင်ကြတာလို့ဒေါနုကုစစ်ပေးဆောင်ကူညီပေးသူတယောက်ကပြောပါတယ်။လက်တလောမှာထိုင်းကီနီနယ်စပ်တစ်ချောင်းမှာကီနီတော်လှန်ရေးပူပေါင်းတပ်တွေရဲ့မြို့တိန်တိုက်ပွဲတွေကြောင့်တိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပြီးစကောက်စီတက်ကဒေါနိုကူစစ်ဆောင်စခန်းကိုလေကြောင်းကနေလာရောက်ပုံကျဲမှကိုလည်းစိုးရိမ်ကြတဲ့အတွက်စခန်းထဲမှာပြန်မနေရဲကြသေးတာလို့ဒေါနိုကူစစ်ပေးဆောင်စခန်းကစစ်ပေးဆောင်တယောက်ကပြောပါရယ်ဒေါနိုကူစစ်ပေးဆောင်စခန်းဟာစစ်ပေးဆောင်အယောက်9000လောက်ရှိတဲ့စစ်ဆောင်စခန်းတစ်ခုဖြစ်ပြီးလွန်ခဲ့တဲ့2023ဇူလိုင်လမှာစစ်ဆောင်စခန်းကိုစစ်ကောင်စီကလေကြောင်းနဲ့လာရောက်ပုံကျဲခဲ့တဲ့အတွက်စစ်ပေးဆောင်တအူးတိတ်ဆုံးခဲ့မှုပါရယ်စစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေါနုကူစစ်ပေးဆောင်တွေဟာထိုင်းနိုင်ငံဖက်ချန်းကို3ချိန်တွားရောက်ခိုးလွန်ခဲ့ကြရပါတယ်